ฮ้กูรู้เดี๋ยวลูกถ้าพอเตะเดียวเหมือนไรด่าในตอนนี้ผมจะไม่ตอบไปเนี่ยแต่ช้ากับบาตรกูเดียวยอดตัวเกมไปส่วนทีวีเรื่องมาจะนอแต่ช้าหมอเวงกับบาตรกูเส้นขอแข่งไรยาเลยจะเล่นไม่ผิดไปเฮ้กูรู้จโนเอียที่โชว์เสียงรู้จโนเอลีทุกดาวไปเลยแต่เทวมาตั้งงานเอาไหนวะเอ้จะเทวยูดูได้โอจโนไมโครแกลลี่นักแกลและสองปีมาปุ๊บลีแกลลี่บอรอบปีบาซีซ่าเอซอลุยามแกลลี่บอแต่ก็รู้ว่ายูอาบิเมสเวนอเฟซบุ๊กเพจวีบีคราออฟฟิเชียลทำมาโมยฟงในแมตต์ตัวนี้กูกูงาของต้องช่างอาลีที่ของเซเดลุยาไปเฮ้กูรู้ก็รู้จโนจนยังแต่กูชิวันเลยเอ้าพาเลสุรอไมโครยูดูเนี่ยเป็นตาบีโลวะทีลุ่มยูจโนเล่าในเรื่องอิโมดีแล้วว่าแต่แกอามายซารีเอลูอิโมดีเนี่ยละก็รู้แต่แกจริงวอร์รี่ไมโครซาวารีไมโครกับวารีเดมาเอลูมีอิโมดีเนี่ยตรงนี้ใหญ่เอลูอิโมดีอยู่ภายในโลกอะไรสักไมโครยูในเว็บย่อเอลูมีอยู่ว่าละบ่แต่โมบายลีเดมาส่วนใหญ่ไทม์โมเวลูมีบ่สกินีไมโครเดมาเลยเอลูมีเวลูใหญ่แต่แกแล้วว่าอามายซารีก็รู้แต่แกจริงเนี่ยกูแต่แกแล้วว่าแอลออสจะมาเอ็มยันพูนีเอ็นีดีพาวมีดีพีเอโอซันนาวจ้าแม่หายปาปารีเอ็ดโอ้ปลุกเปลี่ยนนไม่ซ้ายดิแต่ไงที่เนี่ยดู Microsoft เลยค่ะจ้าก็รู้ว่าไอ้ลูกสกินไม่ซ้ายเนี่ยเราเว้นตอนไล่ลูกอ่ะเราตีเฉยไปตัวตัวอีกคนใหม่ตัดที่ยาโซจิเลยแล้วก็โอ้ลูกมันตีเอริทวันนี่ลูกมันในมิวรีแล้วก็เสียอยู่เลยจีเนี่ยไอ้ลูกมิวรีเวลุยาเลยไม่กวนเนี่ยไม่กวนเนี่ยไอ้หลายเดือนเลยแต่ก็รู้ว่าแมปที่เจนซ่าไอ้โนนี่ว่าเวลุยาเลยไอ้เรามาตัวนั้นตัวเดียวงานเราเช่าเช่าเดียวจะต้องกูเอ็กูเดียวจะต้องงานเราไอ้ลูกมิวบอกซ่าซ่าบอกเว้นที่เนี่ยส่วนวีบิคราออฟฟิเชียลเฟซบุ๊กเพจทำมาโมยฟงนั่นแหละต้องจ้ากูกูงานของต้องจ้างงานลิติของเสร็จไปอยู่มาลุยไปต้องใจเย็นดีมามูริยาอยู่ในแกไปอ่ะจะน้อยเองเสียเสียกันอีกอ่ะเสียเสียกันอีกพี่ต่อแกเลยเอ้ยมูริยาเอาช่างหัวจานเนี่ยเดี๋ยวดิบดิบก็เสียเสียกันเนี่ยไปพี่ต่อเสียเสียกันอีกพี่ต่อละเดี๋ยวมาเดี๋ยวชีแกงอะไรจังหวะเองเนี่ยชีเดียบอ่ะใส่ยังไงพี่ตัวเองโอ้ตัวจีไรแต่หางอะไรเลยไม่ชีเรากูนี่จะเจ็ดลีเลยจังหวะมันด้วยเราชีแกงรู้ๆใส่ยังไงพี่ตัวเราหางอะไรเลยไม่ชีเรากูนี่จะเจ็ดเราด้วยเราดีๆๆๆเดี๋ยวไปลุบๆพี่น้องทุกคนไล่ชามาพี่แม่ตัวจองเองอะไรไม่ถูกจโนเองน่ะชีแกงอะไรลงว่าไอ้ชีแกงนี่ผิดกูเนี่ยไอ้จองเองเอาจโนไล่ชามาพี่แม่แม่เนี่ยเอาจโนนกาลีอยู่ตั้วอยู่นกเสร็จนกเสร็จอยู่นกาลีจีละแต่คาใจเจเจลุลุเนี่ยเอาลุตรู้ด้วยเนี่ยเชื่อว่าจโนส่งไปเลยเฮ้กูรู้นกาลีมีรถแดงอันนี้อะไรกูสอบไปเป๊ะเป๊ะมาสอบกองรู้นกาลีอย่าดีแต่เนี่ยมาเว้นเนี่ยละโซ่แต่จริงเนี่ยมาสรุปจโนเนี่ยทุกคู่พอบีอ่ะเนี่ยนามาน้องแท้ตะแคงแค่นักกูเราเลยเดี๋ยวพูดเจ้าแอนตัวไม่ตัวละแค่อะแอนไม่ตัวเองที่เราสวยทีนี้มาพิเศษไปสตรอเบอรี่รองดาวน์โหลดใหญ่ดีเท่ามานักอาลีด้วยแอนซิมพี่ตัวเองนักอาลีใช่ยังไงแค่โอ้จะนอนต้องเสียดีนี่เราพิเศษพี่ตัวเนี่ยจะนอนต้องเสียดีนี่มาอีไรตัวเองจะเยอะดีอะไรก็น่ามีนะมันน่าอยากโดนจะนอนพิเศษดีเออเราเดี๋ยวเราพี่เราดีเสียยังไงพารุพี่ตาเลยสวยชาวบ้านด้วยจะนอนส่งไปเลยเองเจ้าจะน้องอะไรมาลูกเขามาจะน้องไอ้พี่ซีตัวนี้เมียก็ลงซีพี่เอาไล่ทะเลเลยปลุกเลยจ้าจะน้องเอ็มมาดูยาตัวนี้กูปีนี่ลูกไอ้เขามาลีจะน้องคิดทั่วบูตัวมันลูกจะดูยี่เลียจะน้องได้ตัวดูไล่เฉยเนี่ยเราจะดูยี่มาไล่เฉยเนี่ยเอ็มมาไม่หนีแกอันนี้ไม่ได้แล้วไอ้เนี่ยปีอะมาจะน้องเมียก็เวลาปีอ๋อดีซีอีดีปะเจ้าพี่ตาเลยสวยพี่ชาวบูตัวจะน้องเอ็มยานี่มาช่วยกันไล่เลยไอ้เขามาลีจะน้องเอ็มเขาบูมาเขาตัวเด็กของยาวนะยาวนี่อ๋อไอ้เขาจะน้องยืนตัวพี่อ๋อตัดเลยเลยมองเองดีจะน้องไอ้จะดูยี่เลียดีที่เขาอันนี้ปีนี่ต้องขยับมาปีตัวเนี่ยจะน้องดีต้นนั่นจีเดียวคือสัตว์เลี้ยงทั่วไปเลยใช่ค่ะสิ่งเดียวโหต้องจ้าหนีได้สิเนี่ยโอ้เว้ยมาเลยสิ่งเดียวด้วยไอ้ยี่ห้อพี่ลี่ยี่ห้อทบิโอไอ้มาสองไห้หมดทลายไปโอ้เว้ยไม่มาด้วยเนาะพี่ชาดูไม่ทีเนี่ยไอ้ลูกไหนจะนอนตัวนี้ไอ้ที่มาทุสันเนี่ยอามาเวทาร์เลยลูกเดียวกูจะนอนด้วยแต่หาชีกันครับพี่โอ้ไอ้ยูชิมาลูกเดียวแต่ท้ายเนี่ยอามาตู้ยังก้องน้ำเดียวไอ้ยี่ห้อพี่ทบิโอไอ้พี่ลี่ยันเราตู้พ่อมาเราไม่รู้จี้อะไรลูกก้องล่ะลูกโซล่าตีเจน่าเจ้าเนาะยังต้องตุยก้องอามาวิบิโอตุชิโอเช่นกันตอนเลยเนี่ยไอ้มาดิตัวเจ้าเนาะชิโอท้าชิงเนี่ยแล้วเช้าหลังเราเจ้าเนาะได้แค่ไม่ถึงมือเจ้าเนาะเจ้าว่าแล้วเนี่ยตู้ยังต้องตั้วบิโอยันเลยจ้าเจ้าเนาะในตู้เนี่ยไต้เว่ยซาดินพี่รอเราไปตู้ยังท้าชิงเนี่ยเลยเจ้าเนาะแต่เช้าโคไรเนี่ยตู้ที่ผมย้ายย่อยๆว่าตีตู้ยังก้องอามาตู้ยังไม่ผิดเนี่ยตู้ยังก้องอามาดังว่าตู้แต่ไม่อยู่แต่ผมมาแค่แล้วไอ้จอมเจ้าเนาะอันนี้เนี่ยจอมชีเวทเทวมีกู้ตัวเลยเนี่ยกู้ตัวบิโอโอ้น้องแท้ตู้ยังก้องอามาตะคู่อ่ะสวยสิเลยไม่ใช่นายล่ะไอ้ไอ้อามาเปียงไปตู้ชิวจะนอนได้แค่บูดะแทบไปตัวเลยทำไมเลยไอ้อามาเลยไม่แค่ไหนลากันลากันอามาสตรอนี่ชินี่อ๋อเดวิดตัวตัวน้องเป็นตัวน้องเป็นจังไหมเดี๋ยวก็ยังพันธุ์เนื้อน้องซาร่ามาเย็นเนี่ยมาเย็นมาล้านเนี่ยปีไอ้อามาลีอัพอยู่ใจไอ้ดูว่าไอ้ก้องอามาเนี่ยลงว่ามันไหนลูกโอ้ซอมบี้ซิงค์คอร์เรออามาเนี่ยจะนอนตู้ชิวตัวเลยจะนอนซอมบี้อะไร
ในในแกนี้เนี่ยว่าไปมีเนี่ยทีซูบี้เนี่ยตัวก็อเซมบิวนาวไว้มาปูดาวซูดิเอก็หลุดออกจริงเลยတော့အဲ့နဲ့အဆင်မပြေအကြောင်းလို့သူ့ကိုမပါမလို့တော့ပဲねကျွန်တော်ခီးကြီးပဲဆက်ပြီးတော့ထွက်ခဲ့လိုက်တယ်အေးတိတ်ဒီမှာမိုးခုမနေရတိပင်းအရေးကတော့ကြီးလို့ရှိရဲ့ဟိုဘက်မှာလည်းမိုးရဒီဒီကတောင်မိုးရဘာလို့တောက်လျှောက်ကုန်ရအောင်အစိမ်မိုးရညာရွာနေရလားမသိဘူးအော်မအဝေးဝေးတနေရာနေမှာအလင်းရောက်တည်လို့ကျွန်တော်သွားလိုက်တာတော့ထဲကပြူစားဖန်းခေါ်တဲ့အလင်းရောက်နေဖြစ်နေတယ်။အေးမော်ဒီအများကြီးအေးဒီရောအလင်းရောက်ရှိလို့လေကျွန်တော်သွားလိုက်မြန်ဒီတော်အုပ်ကပိုးတောင်းအနေအများနေတယ်မော်ဒီစကယ်လီတန်နေတာဒီစကယ်လီတန်ဆိုလို့ကျွန်တော်ရိုက်ချလိုက်တာတွေ့တုံးလောက်ပဲကျွန်တော်ရဲ့ကောင်းလို့ကျွန်တော်တည်မသွားတာဒီတော်ထဲမှာလာတည်သွားရင်တော့အနေအလုံးအများကြီးအဲ့ဒါကျွန်တော်သူရဲ့ကောင်းအမှန်အမြန်ခောက်ပြဝေးလိုက်တယ်အဲ့အဲ့ဒီချိန်မှာလေဒီတော်အုပ်ထဲမှာပင့်ကူကောင်းမရှိနေတာတော်လုံးဝအနေများလေးစကယ်လီတန်တွေရောပိကုကောင်မတွေရောပိကုကောင်မအဆိုးဆုံးပဲဒီနေရာနေအမြဲတမ်းမရတော့ဘူး no ပြီးပြီးအမပြီးရမှာအေးအပေါ်အမြဲတတော်ဒီကောင်လေးပိကုကောင်မကြီးလာတော့မယ်ဟောတော်အပေါ်တတော်ပြီးအမအမြဲကောက်ဝဲလိုက်ပြီးတော့ကျွန်တော်အပေါ်ပြန်လာခဲ့လိုက်တယ်ပြန်လာခဲ့ပြီးတော့လေတပင်ထိတ်တနေရာမှာဘလော်ရုံးလေးနဲ့အမူးကိုပိုနေရာလေးဆောက်ပြီးတော့အဲ့ညမှာကျွန်တော်တပင်ထိတ်မှာတညာအိတ်လိုက်တော့တယ်ပေါ့ဗျာနောက်ရောက်လာတော့ကျွန်တော်အဝေးတနေရာမှာလေကျွန်တော်အိမ်လိုမျိုးတဝါတိုင်းတစ်ခုတွေ့ရတဝါတိုင်းတစ်ခုတွေ့တော့ကျွန်တော်အဲဒီဘက်ကိုဖြည်းဖြည်းချင်းအဲပြန်လာခဲ့လိုက်တယ်ပေါ့ဗျာနေရာကြီးကတော်တော်ကြီးကိုမိုက်တယ်တတော်အုပ်လေးနဲ့အရှိရလေတဝါတိုင်းရံကအိမ်နဲ့အောင်တွေ့ရလုံးဝအဲတကယ်ဒီနေရာကြီးပူတော်လှနေတည်းရဟာအနာကပ်ပြီးတွားကြည့်လိုက်တော့အဲနောက်မှာအိမ်လေးတိုင်တောင်ရှိသေးရဲ့ဟိုအကောင်လေးနဲ့ပြည်နေအဲ့မှာလေဝက်လေးကဟိုအကောင်လေးကိုတွားချနေဝက်လေးပဲပို့ပြီးခံရတယ်လို့ကျွန်တော်အဲဝက်လေးကိုကယ်ဖို့အတွက်ကျွန်တော်သူ့အဲ့အမဲကောင်ယူကျွန်တော်တွားပြချင်အဲ့မှာလေးဘာဖြစ်သွားလဲဆိုတော့ကုလို့တာကြည့်ရပါတော့ဝက်လေးဝက်လေးမင်းကိုကယ်ပေးမယ်ရဒီကောင်ရဝက်လေးကိုနှိမ့်ဆိုင်လာညာတီးလိုက်ဝက်လေးအဆင်ပြေလိုက်အေးဘာလို့အေးဟိုဝီပါလာဟိုဘာချတာအေးအဲ့ဒီမှာလေးရက်ကွန်ကြီးကကျွန်တော်ဝိုင်းပြီးတော့ချနေကြတယ်ဘာလို့ချနေပါလဲဆိုကျွန်တော်စဉ်းစားလို့တော့မရအဲ့ဒါနဲ့ရက်ကွန်ကြီးကအများကြီးလိုက်ချနေကျွန်တော်လည်းမတက်ချင်တာကြောင့်မလို့တစ်ပစ်မောင်အမြန်ကောက်ယူပြေးလိုက်တယ်မဟုတ်ရင်ကျွန်တော်တက်ရင်သူတို့လေးတီးတော့မှာဆိုတော့လေအပေါ်တစ်ပစ်မောင်ကနေလန်ကြည့်တော့လေသူ့ကိုကျွန်တော်အညှိုးကိုမကြည့်သေးဘူးဟိုတစ်ပစ်အောင်တွေအထိပါလိုက်တက်ဖို့လုံနေတယ်တော်ရရဘသူတို့ကြီးတစ်ပစ်မတက်နိုင်လို့တော်ရဘာလို့သူတို့လည်းဘာမှလည်းမလုပ်ဘဲနဲ့လိုက်ပြီးတော့တန်နေရအေးဒီကောင်ကြီးကအပိပိတူရဲကောင်အမအဝေးပြီးတော့သူတို့သွားကြည့်မယ်။ငိန်တော့ငိန်သွားကြရင်တော့တူရဲကောင်မအဝေးဝင်လာမယ်။ဒီကောင်ကဘာလို့ဆက်လိုက်တဲ့တော့သူတို့ကဲလဲကဲပြရတယ်။နော်အောက်ကိုဆင်းပြီးတော့သွားကြည့်ကြည့်လိုက်တော့လေအဲ့ဒီရက်ကွန်ပေါက်စားလေးနဲ့ဝက်လေးကတငယ်ချင်းတွေဖြစ်နေကြတာ။ကျွန်တော်ကဓာကြီးနဲ့ဒူးကောင်ကိုချလိုက်တဲ့အချိန်မှာသူတို့ကဟိုအဲ့ကောင်ကြီးကိုကျွန်တော်တက်လိုက်တာမမြင်မနဲ့ကျွန်တော်ကဝက်လေးကိုနှိမ့်ဆက်နေရင်မြင်ပြီးတော့ကျွန်တော်ကိုဝိုင်းပြီးတော့ချပေးကြတာသူတို့က။အာတငယ်ချင်းကောင်လေးပဲတော်တော်မင်းတို့ဘာမှမလုပ်ဘူး။တော့တော့ခေးဆက်တော့ကြ။อ๋อตะเงินจริงนี่แหละตะเงินจริงต้องอย่างโอ้งาตุแก่ๆไปอ่ะตรุโหวัดโกเลิกได้ทีเนี่ยอ๋อแต่ว่ากอบกอบลินนี่ยောက်นี่บาลุตีนากอบลินนี่ยောက်เนี่ยอ๋อไอ้เนี่ยไอ้หน้าโหกอบลินนี่ยောက်เนี่ยจําไม่รู้จนบลูบอกไม่ได้เอซอมบี้นี่สิ่งขอได้อามากောက်ไปแล้วเว้ยไล่เลยไอ้มาซอมบี้เอกรีนรีพายตะกองเลยตุ้ยโหเอจนซอมบี้นี่ตลอดเมมาเนี่ยวายเปียวฉากันไล่เลยကျွန်တော်ဆိုမီရအတုံးကိုမဝင်ပါဘူးဗျာကျွန်တော်ကိုယ်တိုင်မဲတွားပြီးချလိုက်တော့ SO လေးဂေါ်ဘလင်ကအိမ်ဒီထဲမှာရောအိမ်ပြင်းနေတဲ့နေရာမှာရောလုံးဝကိုပြည့်နေရဟုတ်ပြီတွားချတာဟိုမှာဟိုဂေါ်ဘလင်ရဲ့အဆင်းအောင်အာဒီကောင်ကြီးဒီကောင်ကြီးပါရောက်နေအိမ်ထဲကိုဝင်လိုက်တဲ့အချိန်မှာလည်းအိမ်ထဲမှာလည်းဟိုဂေါ်ဘလင်တစ်ကောင်ရောက်နေကြကြောင့်လို့အိမ်ထဲကိုကျွန်တော်ဇွန်ဘီကောင်တွေကိုလှမ်းပြီးတော့ထည့်ပစ်လိုက်တယ်တို့ဒီနားကဂေါ်ဘလင်တွေသားများနေအောင်မလုပ်ဘူးတော်တော်အနေများနေပါဒီနေရာမှာလေဟိုဂေါဘလင်တွေရောဟိုဇွန်ဘီတွေရောလောကကိုအကုန်လုံးကိုပြည်နေပြီးတော့အနေများတာတစ်ခုရှိတယ်အနေများအဲ့ကောင်ကြီးပဲအေးဟိုငါကဘလို့လို့တည်ရောက်တာရေကနေငါဟဲ့ဂေါဘလင်တွေရှိနေနားကိုလေရေကနေကရောက်နေကြအောင်ကျွန်တော်အမြန်ဆုံးအိမ်ထဲကိုပြည့်ဝင်မလို့တယ်ဒီငါကတာကျွန်တော်ဒီဘက်ထဲလာရင်တော့ကရောက်ပြီအိမ်ထဲပြင်းပေါက်ကနေမှလှမ်းကြည့်နေချိန်လေးဟိုငါရှိနေကြအောင်ကျွန်တော်အရင်ဆုံးတွေ့ရခေါင်းအမကောက်ပြီးဝေးလိုက်တယ်တွေ့ရခေါင်းအမဝေးပြီးတော့ချက်တည်လဲနိုင်ပြီးကြာလဲမကြအောင်အဲ့ဘယ်လိုပြောမလဲငါကလုံးဝကိုဒီနေရာလေးပျောက်ထွက်သွားပြီ။ဘယ်နေရာရောက်သွားလဲမသိဘူး။ကျွန်တော်အပြင်ဘက်ကိုအမြန်သွားပြီးတွတ်ကြည့်သေးရဲ့။ငါကတော့ပြတ်သွားပြီ။ဘယ်နှားရောက်သွားရဲ့လဲမသိဘူး။တော်ဒီနေရာလေးအမြန်ပြေးမှရောက်မယ်။ဒီဘက်ထံမှာဝက်တီရော။အေးဝက်ထံမှာအကောင့်တိုက်တော်ပြေးမှရောက်မယ်။တိုက်။အေးဝက်တီရောမလို့ဝိုင်းလုံးတော့တီတီတော်တော်ဘယ်တော့ဒီဒီအမှအမြန်ကောက်ဝင်ရောက်မယ်။အိုးဒီတော့ကြောက်ကြီးတော့ခေါလို့ပြော။ဘယ်တော့အေးဒီဘက်ကအကောင့်လေးပြင်နေ။တော်တေးပြီ။တေးရောမတေးကြောက်ပြီ။ငါရှိမနေ။ဒီဘက်ထံခေါလို့အေးတိုက်တော့တွေခေါအမိုင်ဝေးပြီးတော့ကျွန်တော်ခြောက်တဲ့ကိုပြုတ်ကြသွားလေတော်ရီရပေါ်တွေခေါအမသွေးတွေအများကြီးရှိနေလို့ကျွန်တော်တည်မသွားတာအဲ့မှာလေအပေါ်လှမ်းကြည့်လိုက်တော့ပင့်ကူကောင်မဟာဟိုဒီခြောက်ကဲမထဲမှာရှိနေတာဒီနေရာအနေကျွန်တော်အမြန်ထွက်တော့မှရောက်မယ်မဟုတ်ရင်ပင့်ကူကောင်မကြီးပါစင်လာရင်ဒီခြောက်တဲမှာကျွန်တော်ပိတ်ပြီးတော့မှာအေးပင့်ကူကောင်မကြီးတော့တော့ရအမြန်ပဲဒီအမဝေးပြီးတော့တော့မှရောက်မယ်ဒီခြောက်တဲကအကုန်လုံးတော့ပြုတ်ကြလိုက်ရင်တော့ခုနရေခဲနဲ့ကလည်းမရောက်တော့ဘူးလေကျွန်တော်ဒီနေရာလောကကိုအနေများနဲ့အိမ်ထဲကိုမတွေ့ဘူးအဲ့လိုနဲ့ကျွန်တော်မိုးရည်လည်းကိုပြန်ပြီးတော့ဘီးအာမာလေးနဲ့ပြန်လာခဲ့လိုက်တယ်ကျွန်တော်အိမ်ကိုလေးလိုက်ရှာတာလုံးဝအိမ်ကလမ်းမှာပျောက်သွားတယ်ကျွန်တော်ကွန်ပက်စ်တွေပါကြည့်ပြီးတော့နေရာလိုက်ရှာလိုက်တာတော်ရီကပေါ့ကျွန်တော်နောက်ဆုံးပိုင်းမှာကျွန်တော်အိမ်ရှိကိုပြန်ရောက်လာလို့မဟုတ်ရင်ဒီနေရာမှာဒါဟိုတော်ထဲမှာဒါကျွန်တော်လမ်းမြောက်သွားရင်တော့တွားယူပဲအေးတော်ရီကပေါ့နောက်ဆုံးတော့အိမ်ပြန်ရောက်ပြီဘယ်လောက်တော့တွားလိုက်အောင်နိုင်ဝဲလောက်တော့ရှိမှတည်းတယ်တွားတာအကြာကြီးပဲအခုမှပြန်ရောက်တော့ရ
เอ้ยเอาดอกจะนอนตั้งยาเอ้ยไรดอกเลยถ้าสูต้องใช้ตรงยันนี่ส่วนต้องใช้ลียันนี่พี่แม่เด็กเนี่ยไปแล้วชิมแล้วกูรู้ก็ไม่มาแต่ใช้ยี่กี่บองมันนี่เอาดอกจะนอนสาวกูพูดเปียวเลยอามารีจะเอาไล่เปียวลีไล่จะนอนไอ้พี่อามารีเอ้ยเปียวไอ้มารีจะนอนทุเรศน่าจะกูดูเลยนะก้าอามารีกูเลยนะก้าอามารีไอ้ดานี่อ่ะในร้านเรามีเด็กพิเศษดีในช่วงมาจากจะนอนในร้านเราตัวบุตรเลยส่วนไม่ไรเด็กเกลือดานะก้าอามารีพี่เป็นกูไปยิ้มมาแล้วก็รอตาดีไปเอาดีจีเปียวจะนอนไอ้รู้ว่าไอ้พี่มาก็เสียใจกันเลยจันนอมลาวายเนี่ยร้องชาวบ้านเลยจันนอมส่งไปเลยเด้อเสียใจกันเลยเปล่าจันนอมเลยรู้เปล่าไม่เลยออฟซีดีเอ็นยาสิบไอ้มาจันนอมลาวาร้องชาเลยเด้อใช่ไหมดิออฟซีดีเอ็นยาเป็นสโตนี่ไปยาไอ้สโตนี่ไปยาเลยเปล่าจันนอมทุ่งจันทร์ให้ทุกคนดูเลยไอ้นี่ว่าผมก็ไปอยู่โน้ตกูโน้ตกูด้วยเลยด้วยโน้ตลาวาลาวาขนาดชาลาเราไหมว่าอ๋อที่เชกันนะครับเอ็งเอ็งที่อยู่เจ้าหน้าคุณนายเชกันนะครับเป็นมาลีผมเจ้าตัวเองเชกันนะครับจันทร์เอ็งน่าที่อยู่เจ้านะเจ้าเนี่ยจันทร์เอ๊ะกองตัวจะพูดเลยจันทร์ที่เชกันไปกูมีเส้นอะไรเลยผมจันทร์เอ็งลงว่าพี่เชกันรู้ไหมอ่ะรู้มีต้องมาเยอะไปเชกันนะครับแล้วในจันทร์เอ็งเนี่ยเวลาเกเรเรามีโน้ตเนี่ยไปมีมาเลยเชกันนะครับลูกทีเดียวเจ้าเนี่ยเอ๊ะงั้นนะครับที่มันตั้งอะไรไปแล้วดิโน้ตที่ก็เอ็งเนี่ยเจ้าเนี่ยเอ็งเจ้าเนี่ยที่อ๋ออเปียไม่ยอมเนี่ยอ้าวเองที่นายจ้าเรียนในตู้แล่เปลี่ยนตะลุยใหญ่แล่แล่นอนโดดมันโดดเราเนี่ยที่เอาคนที่พ่อเปลี่ยนตู้ตัวเปลี่ยนใช่ไหมแต่ที่ว่าเนี่ยมันจะนอนตู้ท่านเนี่ยตัวเปลี่ยนใหญ่เลยเด้โอ้ยลีเอ็นนะก้าลีลงว่าที่เรียนนี่ลงว่ามันช่วยไหนเพียงเนี่ยโอ้ยนะก้าจะนอนใหญ่ด่าตู้ตัวเปลี่ยนเพี้ยวเราจะต้องหุ่นเราเด้อันนี้จะนอนตู้ท่ากงเนี่ยที่กูท่าช่วยที่กูตู้ไว้บีเลยไอ้ก้อลีเปียนี่กูจะนอนโอ้ยยี่แกยี่เด็ดแล่บีเราเนี่ยตัวเราจะนอนตู้จะต้องโอ้ไทม์ย่อไทม์แย่เลยดูระหว่างทีนี้นี่มันรู้ไหนผิดหรอตัวยี่บอกอภิมาตาโซเอจะนอนทีนี้มาตีนี่ที่เขาอยากกู้ที่กูที่กูมันทีนี้ดูแลตาโซเอเป็นเบสเนาะชีวิตของเราเอ๊ะดูที่อันเซียนเนี่ยสิอ๋อเจ้าเนี่ยตัวยี่บอกดูอ๋อเดี๋ยวมันยันดูมวยโอ้ยถ้าเราทำเอากันอีกแล้วไม่ยันเราดีเนี่ยไอ้ลีนักอะไรลีเส้นตรงนี้สิเป็นมาเตียนยูมีจีบมาลีทุกอย่างเตียนจุดเราแกนะเตียนเตียนจุดเราส่วนนี้ตรงนั้นลีโอ้ตัวนี้อะดูยังเส้นมีจีบมาเนี่ยนี่ดูเตียนเส้นมาจุดเราไอ้น้องส่วนนี้ตั้งไหนเนี่ยเลยลีเนี่ยดีนักเอาจุดเราตั้งไหนไปอ๋อยากกว่าละพี่อันนี้จุดเราไอ้โอปิกัสเราเด้ไทม์มอนนั่นต้องไม่เสียส่วนจุดเราออฟซีเนียร์ตู้ด้วยไทม์มอนไล่ชาบูจุดเราคีสวีทอะไรบ่มันทอดได้เก่งยับไปยาวเนี่ยจำลองจุดเราตั้งยาไอ้มาไอ้ไรตัวเองอ๋อที่มอสซาเรียชินะยายๆทีนี้เราเอเลยถ้าสมมุติเป็นเนี่ยชิต้องชิได้เลยมั้ยมันเนี่ยเอาတော့ကျွန်တော် obsidian ชาบูด้วยคีถั่วละแกได้ obsidian มาชาแกကျွန်တော် diamond အရင်ရှားဖို့လိုတယ်ပေါ့เนาะ diamond ရှားဖို့တဲ့ကျွန်တော် diamond ရှားထွက်လိုက်အဲ့ဒီမှာလေဟိုဖျားပြက်တာပါအစောဦးပြက်အစောဦးပြက်တခုကျွန်တော်တွေ့လို့ဝင်ကြည့်လိုက်တာအဲ့ဒီမှာဟို spawner တခုလည်းတွေ့တယ်တော်တော်ရဲ့ကျွန်တော် spawner ကိုအမြန်ဖြတ်လိုက်တယ်လို့ spawner အောက်ထဲမှာဘာ item တွေများရှိမလဲဆိုရကျွန်တော်တူးကြည့်ကြည့်အဲ့ဘာမှတော့မရှိလို့ကျွန်တော် chest ကိုပဲဖွင့်လိုက်တာ chest မှာကျွန်တော်လိုနေတဲ့ diamond တခုရဲ့ obsidian 5တော့ရဲ့ obsidian 5တော့ဆိုเออเนี่ยเราพอได้ลบปุ๊บเนี่ยต้องไปดูเราคุณรู้คอมเมนต์มาตีเนี่ยเฉลี่ยเรายิงเก็บไปวะอ๋อปะนี่เล่นเอ้ยมาเปลี่ยนไม่ซอยๆเอ้ยปะนะซอยออฟซิเดียนโอ้ชาบูตอนนี้เฉยมาดิยัวลิเตียวดิเจ้าไอ้น่ะมันลุๆดียัวยောက်นะเจ้าเราไม่ตีอือไอ้เนี่ยยัวยောက်ไปဆိုเจ้าตุยเข้ามาเว็บပြီးတော့ยัวเนี่ยโอ้ปัดပြီးတော့ตั้วจี้ๆไล่တယ်ยัวซ้ายนี่นะเอ้ตุยมั้ยล่ะဆိုပြီးတော့ตะชาอามาเนี่ยสายดิตุยเข้าอามายัวเนี่ยปูပြီးတော့ซิ่งပြီးရယ်อะไรยัวซ้ายเตียวมาไม่เชียวบ่าบ่าลุยัวซ้ายเตียวมากูไม่ตีอ่ะยัวอะกงลงเมียซ่มเมซวาล่ะแต่กูไม่ตีอ๋อยัวน้าปอกตาดิเว้ยตุยยัวยัวซ้ายตั้วขอมาพี่ကျွာလာရေထွက်လာမယ်ကျွာလာရေပေပေရောက်နော်အော်ယုံမောင်းမောင်းတခေါင်းတခေါင်းတခေါင်းပြေးလိုက်ဟဲ့ကိုလိုပြေးလိုက်ဘာကောင်းရင်ပေါ်ပါလေဘာလို့လဲမသိဘူးမီးပုံးမြိုင်တခုရောက်နေတဲ့တရတာသူတို့ပကံလိုမျိုးကြည့်ဖို့ထင်တယ်အဲ့ပေါ်မှာထားတာလားသူတို့ရွာရေးရှုပ်ရောအဲ့ကျွန်တော်အဲ့ဒါနဲ့အောက်ကိုဆင်းပြီးတော့အဲ့အယုံခွန်လိုင်းကြီးကိုလည်းတွားပြီးတော့နှုတ်ဆက်တယ်ပေါ့ဗျာအေးအယုံခွန်လိုင်းမင်္ဂလာပါအော်ဒီနားမှာချက်စုကူတွေ့ရဘာအော်ဘာမှလည်းမရှိဘူးအေးအယုံအယုံဟောဘုရှိရဘုရှိရအင်တခုတည်းအဲ့ဒါအင်လားကျွာနိုင်မလို့ပင့်ကိုမြင်နေလက်တန်နေဘာလို့ဆုံးဆက်ပြသွားတာရွာလူမလေးရောက်တယ်ပြောင်းလေကျွန်တော်တွေ့ကြည့်လိုက်တော့ chest တစ်ခုပါကျွန်တော်တွေ့ရ chest ထဲမှာကျွန်တော်နောက်ထပ်လိုနေတဲ့ obsidian 5ခုပါတွေ့ရအဲဒါကျွန်တော်ကန်ကောင်းတာပေါ့နော်အဲအဲ့ဒါလည်းကျွန်တော်ညဘက်ရောက်သွားတော့ညဘက်ရောက်တာတော်တော်ကြီးကိုမြင်တယ်ဘာလို့လဲမလို့အဲ့ဒါလည်းကျွန်တော်ဒီညမှာအဲရွာရဲ့ပျက်စီးနေတဲ့အိမ်တစ်ခုမှာပဲကျွန်တော်ကောက်ပြီးတော့အိတ်လိုက်တော့တယ်ပေါ့ဗျာဒါဆိုရင်ဘယ်နှစ်ရက်ရှိလိုက်တော့လဲအဲကုလို့ဒီမှာကြည့်ကြည့်အဲမိုက်တယ်မလားဒါ emo အတေးရတာလားအဲ့လိုပုံစံလေးပေါ့ဝဲချင်းမိုင်းပိုင်းတွေဝဲလို့ရတယ်။တင်းတင်းတမန်တွေလို့ကျွန်တော်ရဲ့တင်းမင်းဆင့်ခေါ်တဲ့အာမာနဲ့ဟိုချဖို့အတွက်အဲကျွန်တော်လုပ်လိုက်တယ်။အဲ့အဲ့ဒီမှာလေကျွန်တော်ရဲ့ဇွန်ဘီကောင်တွေကိုလေတွားချဖို့လေလုပ်တယ်။ဇွန်ဘီကောင်တွေပေါက်ကြကောင်တွေကဟိုကြာနေတကောင်ရေတဲ့ကိုကောက်ကြသွားရင်ချတော့မချရသေးဘူး။အဲ့နဲ့ကျွန်တော်နောက်တစ်ခါထပ်ပြီးတော့ဆင့်ခေါ်တယ်။ဆင့်ခေါ်တော့လေနောက်တဲ့ကောင်တွေကသူတေချာပြချမလားဆိုပြီးအဲ့ကောင်မှရေတဲ့ကိုကြာသွားရင်တကောင်လေးမကောင်နှစ်ကောင်လုံးမှရေတဲ့ကြာသွား။ကျွန်တော်ဇွန်ဘီကောင်တွေပေါက်ကြရပြီးဘာလို့လုံးနေကြမှမသိဘူး။ပြီးတော့အပေါ်ကကောင်လေတခြားကောင်ကိုတွားပြီးတော့ချတာ။ဒီတကောင်းလေးဟိုမြေကြီးရဲ့ညက်တကောင်းလေးရေးလေးလှုပ်စီလှုပ်စီနေတကောင်းမကိုအတုံးကြောင်ဟိုဟိုတိုင်းပဲသွားချမှာပဲရတော့မဒီဇွန်ဘီကောင်เนี่ยတော့မကိုအတုံးမရောအာဒီတကောင်းလေးပြန်ချလေဒီအေးရရတော့ရေးဒီ
ีกองเนี่ยไอ้บาร์ต้องน้องไอ้ต้องก็เชื่อเข้ามาไล่ไก่เนี่ยไอ้ดียาตัวน้อยกูไอ้เนี่ยอะไรไอ้ก็ไม่ยาละถึงของมันไม่ใช่เลยมั้ยเส้นยังพี่เนี่ยยาละเลยจะน้อยชีกันเนี่ยโอ้ยชูไปเลยเด้อบ่เปล่าชีกันเนี่ยจะไปไอ้เปลี่ยนมั้ยไอ้อ่ะอ๋อที่เปลี่ยนอ่ะเนี่ยไอ้เปลี่ยนมาชินเนาะไอ้แล้วเราไปเปลี่ยนเอาจนตั้วเนี่ยเนี่ยมาเลยลงอ่ะไอ้เป็ดตะคู่เลยတွေ့ไอ้มาสปอนไนท์อ่ะอมีอเปียไปยาวนะตอเรียบ่อแท้มายาวเนี่ยဆိုရင်ဒီပင်းပင်းကိုစပွန်လာလာပင်းကိုအများကြီးဒါဒီနားမှာအကုန်လုံးပြည်နေမှာအဲ့ဒါနဲ့ဒါဒန်ဂျွန်လာဆိုပြီးကျွန်တော်လိုက်ပြီးတော့ပက်ပြီးလိုက်ကြည့်ကြည့်တည်းဟိုအောက်ဒီပါကြီးလည်းလိုက်ပြီးတူကြည့်အောက်မှာဒန်ဂျွန်အကြီးကြီးများရှိနေမလားဆိုရင်ဘာမှတော့မတွေ့ဘူးကျွန်တော်တွေ့ရဆိုလို့လေရရဒန်ဂျွန်လို့ထင်တယ်ဘာလို့ဒန်ဂျွန်မှလည်းမဟုတ်ဘာကောင်းမှလည်းမရှိရတော့ကဲကိုလည်းဟိုကဟိုအော်လက်ထားကြီးတော်ရီယာဘောဒီနားမှာဘာအနေရပေးမဲ့ကောင်မှမရှိလို့အဲဝန်နာရင်းဟိုကော်ဘလင်ကောင်လေးပဲရှိရအကုန်လုံးကျွန်တော်တေချာလိုက်ပြီးတူကြည့်တည်းဒန်ဂျွန်လုံးဝမဟုတ်ဒီနေရာရအဲ့ဒါနဲ့ကျွန်တော်ခီးဆက်ပြီးတော့ထွက်လာခဲ့လိုက်တယ်အဲတတော်ရီတော့တွေ့ရကျွန်တော်ရဲ့အဲ့နေရဘယ်နာလေးလည်းမသိရနဲ့ကျွန်တော်ဆက်ဆက်ပြီးတော့အဲ့ဒီမှာလေကျွန်တော်ငပြောပင်တွေ့ရငပြောပင်တွေ့တော့ငပြောတိစားပဲဆိုပြီးတော့ကျွန်တော်ကောက်ပြီးကူးလိုက်တယ်အေးဒီမှာငပြောတိခုနလုံးတော့ရရင်အေးငပြောတိကပွားပြီးနဲ့စားလို့ရရင်ငပြောတိဒီနာငပြောပင်နေရှိတာမလို့ဟေးဟောဘိုင်ဘိုင်ကြလာခေါ်လိုက်ကြလာပြီအပေါ်အပေါ်ကြီးရတယ်ตุ้ยไปนักกะงะเปียวดิเยจนซ้ามิหลุลาบะลูอะจังมะลูจนตู้โงะเปียวดิเยเปลี่ยนไปเยงะเปียวดิเปลี่ยนไปเลยตูเนจนเนไตเวยอ่ะซ่ารอดาเวเอ๊ะติดาโรอีเล็บเนเอ๊ะตอริโอตอเอริกิงเอาอย่าลิจนละตี้เยเนยอโหติดาโรนี่เลยอแล่ปิบิอะตะโกงโกฉะเนี่ยพี่ออเล่ยเล่ยบิโลดาบาบาดิเยโหตู้ขะนาโหอจีเนจนมาลงอ่ะตู้มะเน่ไล่บิไตขันเนี่ยตู้ละตี้เยเบละตี้ญาละตี้เยเนบาจนโหวายๆบิโทราเอ๊ะกองอย่ากิงเอาอย่าอเนียมะละจังมะลูจนตู้มะตักแค่ดอเวเนถั่วปิเยเอ๊ะอเนียมะเอ๊ะจองมีดีนะบาลงน่ะน้องมาโหกองนี้ชินเอาตังค์ดีอ่ะนี่เราไปมาอย่าไปอ่าโหมาเลยเดี๋ยวนักกองน้องชินเลยตองตองโหปัดพี่รอตั้วนี่เฉยๆมาดิจนเอาเอ็งโหเปลี่ยนด้วยตอดิยะบ่จนเอาเอ็งอ่ะดีนาลิปัดฉะเลยพี่นมเอ็งจนเอาเอ็งเปี่ยวโหปัดพี่ไล่ฉะเนี่ยมาอะเนี่ยจนเอาเอ็งเนี่ยก็เหมือนวนไปแล้วไอ้ญามาจนเอาไอ้ไล่ตัวดาโซบันเนญ่าชื่อไว้เลยกูรู้ตีเองก็มาตะเฉยยีเก็บไปบ่อะเนี่ยจนเอาญาไอ้ไล่ไปแล้วแมเนเจอร์เองเนาะเนดาบอร์ดเนี่ยตะคู่จนเอาลงโพด้วยซ้อมเปลี่ยนไล่တယ်แกแมเนเจอร์ยောက်ตอนเนี่ยเนดาบอร์ดซะหลุดเลยจนปีนียาก็นี่มาตองตอง3ซองนี่ดอกอ๋อถ้าโดยดีนะไอ้กวดนี่ไปใหญ่ดีติดนี่ตองอ่ะถ้าใหญ่ๆๆดีเอาป้ายโกดูเปียวเนี่ยแล้วก็ได้ตะคู่ดีมาเลยตะคู่เนดาบอร์เดซอกพี่ตัวเนี่ยจนอิงซงฟลินแอนด์สตีลเอาไล่ได้ป่ะจนมาฟลินရှိတယ်အိုင်ယိုလည်းရှိတယ်တော့တခါလေးฟลินแอนด์สตีลလုပ်တယ်လုပ်ပြီးတော့เนดาบอร์เดစရှိုးပြီးတော့ကျွန်တော်เนดาလေးကိုစပြီးတော့အရေးဆုံးမြင်ဝင်လာခဲ့တော့တယ်แกมิสเตอร์แบล็คပြီးကြမှာငါတို့ကန်တွေ့ကြမယ်အချက်တူကြီးလေးလည်းမရောက်နေကြလည်းမလဲနဂါးလေးတွေအကုန်လုံးဆက်ပြောင်းသွားတော့မယ်ပစ္စည်းထည့်တော့မယ်เนดาထဲမှာတည်သွားရင်ကျွန်တော်ရဲ့အာမာတွေအကုန်လုံးပြောက်သွားမှာဆိုတာကြောင့်ကျွန်တော်ပစ္စည်းတွေတော်တော်များများအကုန်လိုက်ပြီးထည့်လိုက်တယ်ကျွန်တော်ယူသွားတာဆိုလို့အဲနဂါးဆိုးရဲ့ပိုရှင်ရဲ့ပေါ့အဲ fire resistant potion အဲ့ဒါယူပြီးတော့ကျွန်တော်เนดาလေးကိုစပြီးတော့အရင်ဆုံးဝင်လာခဲ့လိုက်တော့တယ်ဒီခေเนดาလေးဘယ်လိုလာမလဲတော့ဒီသွားမယ်ဟုတ်เนดาလေးเนดาရောက်ပြီဟဲ့ဒီနေ့ကဘယ်လိုเอราเนยောက်တော့เนราเนมาทุซั้นเนหลูรีแยกပြောซีรียောင်းနေจ้ะเอไอ้นี่ยောင်းနေပြီလေပို့ပြီးทุซั้นน่ะဒီနန်တော့အကြီးပဲအဲ့ဒီငရေနန်းတော်အကြီးတဲမှာလေနဂါးကြီးတကောင်ရှိနေခဲ့တယ်နဂါးလုံးဝတကယ်ဟိုတောက်ဖို့ကောင်နေနဂါးကြီးကဒီနေရာမှာပြိမိနေရဲ့ပုံပဲနဂါးတိုက်ပြီးတော့ရောက်သွားလားဒီနေရာလည်းဘယ်လိုရောက်သွားပြန်ပြန်ငါရှိပြန်ပြန်မိလာလေတူတူနေမျိုးတူတူမိတော့လာလေအာနာလားတူတူရမမွေးတော့ဘာမှမလုံးလောက်တင်နေပဲကြည်ရတာငါရဲ့နေမျိုးဘယ်ကောင်ဝင်လာလဲထွက်သွားစဲအေးအေးမိမိရတော့နေအေးအာပူလေပူလေအခုနဂါးကြီးရမိုးလာတာမဟုတ်ပါဘူးဘာမှလာနေမနေနဲ့ဟုတ်ဟုတ်တကယ်ရမိုးမလို့မဟုတ်ပါဘူးတိတ်ဆန်းမင်းဟိုဒီမှာရမိုးထိပ်ပြလိုက်လို့ရတယ်မင်းနားလေလားမလို့ပါနဲ့စစ်စစ်ချောကျွန်တော်ဒီနေတာလေးလာတာကျွန်တော်လိုအပ်တဲ့ပစ္စည်းလေးလာယူတော့ဂျုံပါပဲတကယ်ချင်ချင်မဟုတ်ပါဘူးနော်ကျွန်တော်ဒီနေတာလေးမှာလိုအပ်တဲ့ပစ္စည်းလေးကျွန်တော်လာရှာရုံပါပဲတကယ်ပြောတာပါငါတော့ကပ်လာစဲဟုတ်ကျွန်တော်မကပ်ပါဘူးဒီတိုင်းပြောရုံလေးပါကျွန်တော်မင်းကြီးမှာဘာလို့ငကားဝေးတယ်လေရနေရလေငကားဝေးတယ်အော်ကျွန်တော်အိမ်မှာငကားလေးဝေးတာလေဘာဖြစ်တော့အမီးလေးဝေးသွားတာဟာနောက်ဆုံးတော့လူမြောက်ခဲ့ပြီလူဖြစ်သွားဘလို့တော့လူဖြစ်တော့ငကားလေးအဲသူရဲ့ကောင်ငါရဲ့နာမည်ကဒီဘက်ကလေးပဲမင်းရဲ့ကျေးဇူးကြောင့်ငါလူအဖြစ်ပြောင်းလို့ရခဲ့ပြီငကားခန္ဓာကိုဖြစ်နေလို့ပေါ်တယ်မှာပြင်မိနေခဲ့တာနှစ်ပေါင်းမနေတော့ဘူးအခုမင်းကျေးဇူးကြောင့်ငါလွတ်မြောက်သွားပြီကျေးဇူးအဲကျွန်တော်လည်းဘာမှမလုပ်ရောအဲဟိုမှာချက်စက်ကိုတော့တယ်အဲဟောကျွန်တော်လည်းဘာမှမလုပ်မိပါဘူးဒီနေရာကအဲခဏရင်းတော့ကျွန်တော်ဟောဒီမှာချက်စက်ဟိုနာကမလာခင်ရှူကဆန်းငါစကားမျိုးလို့မပြီးလေဘူးဒီစားနားဟောလဲမနိုင်တော့မလို့ဘာမှမလုပ်ပါနဲ့ဟိုမင်းတို့တော့ပါပဲအဲ့လိုတွေ့ရချက်တော့ပါကြည့်နေငါတို့ဖြစ်သွားနိုင်မယ်မင်းနားလေလားဟော
จะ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 นักอาทิบอกเลยโอ้โหบอกยาวเลยเหรอจันโอ้ยอินฟันทรีมาเลย fire resistant ปูชิ้นตะคุบไปเชียวจันเนี่ยนักอาสู้อ่ะผมไม่ชีโร่อินฟันทรีเนี่ยนักอาเจ้าหลวงไปยาวหรอมิ้งคู่มาดีท่ามีอะไรมิ้งเนี่ยนักอาเจ้าหลวงเจ้าดูจังงาดูพี่เบี้ยงลุยยาตาลีอ้าเอ๊ะเอ๊ะนักอาเจ้าหลวงอยู่พี่อ๋อต้องเลยด่าละเอ้ยงาเนี่ยนักอาเลสุกันเลยอามาพี่เบี้ยงลุยบ้าไปพี่พี่ดอกนักอาเนี่ยโอ้โหบอกเลยเปลี่ยนบุ๋มลุยหรอที่อามาเนี่ยสุกันดีไปดูมาดีท่ามีมาหูนักอาเฮียลีนักอาเนี่ยมาเบี้ยงลุยเนี่ยนักอาอามาตะคุยยาตาตุยอามาจันโอ้ยใส่เดี๋ยวมาลุยจีนน่ะทำကျွန်တော်တို့စကားပြောနေရရှိတယ်မစ္စတာဘလက်ကနေတာဘဲကောက်ဝင်သွားပြီးတော့ကျွန်တော်လိုက်ပြီးခေါ်တော့မယ်ဒီဘောကလေးကကျွန်တော်နဂါးတွေဘယ်မှာမွေးရလဲဆိုတာသိရပုံပဲအဲ့ဒီဘက်ကိုလှမ်းကြည့်နေဟိုပြီးသွားနေဒီဘောကလေးကကျွန်တော်ကိုပစ္စည်းတွေလှမ်းပြီးပေးတယ်အမင်းကိုကျေးဇူးတင်တဲ့အနေနဲ့မင်းကိုပစ္စည်းတွေပေးမယ်နဂါးဒီဘောကလေးကလေကျွန်တော်ကိုဟိုပစ္စည်းတွေပေးတာနဂါးတလုံးရဲ့လက်စော့တွေရဲ့ပြီးတော့ဦးတလုံးလဲပါတယ်ဘာဦးလဲဆိုတော့ဟိုချေရောင်းဥတခုလေပြီးတော့ကျွန်တော်အဲ့ဥကိုမွေးပြီးတော့အကောင့်တကောင်ဖောက်ရမယ်ပြီးတော့လေသူကျွန်တော်ဓာတ်တချောင်းလေးပေးတယ်နဂါးဓာတ်တယ်သူတို့ကမျိုးစစ်မျိုးဆက်အဲ့လိုမျိုးတိမ့်တိမ့်လိုက်ဓာတ်လိုမျိုးပေါ့ပြီးရတယ်ကျွန်တော်ရဲ့နဂါးလေးကိုသူကခဏတွက်ကြည့်မယ်ဆိုပြီးတွက်ကြည့်ရယ်မင်းဒီနဂါးပေါက်တွေကိုတခြားထိန်းနေမင်းတို့ဓာတ်နောင်ရေးကြုံလိုက်မင်းတို့ကကူညီရလိမ့်မယ်အဲ့နဂါးပေါက်တွေလားအဲ့ကျွန်တော်၄កောင်းတော့မွေးတာလားဒီကောင်းလေးကိုနဂါးဒီပေါက်ကလေးကလေဒီ overwall မှာလူတယောက်နဲ့စင်းရှင်းစရာရှိလို့ဆိုပြီးတော့ကျွန်တော်အိမ်ရန်ဒီမှာထွက်သွားတော့တယ်အိုးလမ်းကြုံရင်လာပြီးလဲလဲတာမောင်ကံမကုန်ရင်ငါတို့ရေပြန်ဆောင်ရတာပေါ့တခြားကဘာဆင်းခေါ်ခံလိုက်ရတဲ့တူရဲကောင်ကြီးဟမ်တခြားကဘာဆင်းခေါ်ခံလိုက်ရတဲ့တူရဲကောင်အဲငါတခြားကဘာနေဆင်းခေါ်ခံလိုက်ရတာသူဘလို့လို့တည်ရအောင်နင်းနင်းတော့ဘလို့လို့တည်အောင်ပြပြပြောကောင်နေအေးပြန်ဆက်သွားရင်ခင်နောက်တခါတွေ့တော့ခါကျမှအဲအဲ့ဒီကြောင့်တခြားသူ့ကိုမေးရမယ်အေးကိုလိုဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲအဲမောင်ဝင်းတူရဲကောင်အပိုင်းခွန်အဲနောက်ဗီဒီယိုမှာကျွန်တော်တို့ပြန်ပြီးတွေ့ကြမယ်ဘိုင်းကွိုင်းဝယ်ခြင်းတော့ကျွန်တော်ချိန်မှာလာဝယ်လို့ရပါတယ်